มันยังไงซีกว่าเทมามาลีบูมาลีบูเนี่ยเชิงกลุ่มเปลี่ยนยาเลยมาลีบูฟูเกรนเนี่ยเชิงลุยามกาลิดซิโอจะตุยทาร์อะไรพากาลิเลสุรนี่เซนเอลดีมาลีเว็บพี่ป่ะนี่เซนเอลดีมาก็ทะลุเข้าได้คุณนี่ก็เลยตลอดจาวีแต่แม้จะน้องมีมาในงานมาจีเมย์สโลชินเนาะติดตัวอย่างเนี่ยบ่เนาะยังดีก้ามอเลยฮาวนี่ยอดดีเอลดีมาเกรย์มา5မျိုးရှိတယ် S ရဲ့ SV ရဲ့ SR ရဲ့ SL ရဲ့ Platinum ဆိုပြီးတော့ပြင်အင်ဂျင်ပါဝါနေနဲ့ကြည့်မယ်ဆိုလို့ရှိရင်လည်း 2.0 တာဘို 2.5 တာဘိုရှိတယ်အဲ့ဒီထဲမှာမှ front wheel drive ရဲ့ all wheel drive ဆိုတာခွဲသေးတယ်ဒါပေမဲ့ကျွန်တော်ဒီနေ့မိတ်ဆက်ပေးမယ်ကားလေးကတော့ 2.0 liter တာဘိုနဲ့ SL grade လေးပဲဖြစ်ပါတယ်Nissan Altima ရဲ့ရှေ့ရောက်ထွက်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်မာလီဘူးထက်ရှင်မယ်ဆိုရင်တော်တော်လေးကိုကြိုက်တယ်အရှေ့ရောက်ထွက်က sporty look လည်းဖြစ်တယ်ပေါ့နော်ပြီးရင် Nissan ရဲ့နောက်ဆုံးထွက်ခဲ့တဲ့ဒီဇိုင်းတွေပဲ V shape ပုံစံနဲ့ LED daytime light ဒီဇိုင်းတွေอ่ะပေါ့နော်စတယ်ပြီးရင် fog light တွေอ่ะဒီအောက်မှာပါတယ်ပေါ့နော်ပြောမယ်ဆိုလို့ရှိရင်တော့ဒီရှေ့ရောက်ထွက်ကိုတော်တော်လေးကို crazy ဖြစ်ပါတယ်ဘေးဘက်မှာကြည့်မယ်ဆိုလို့ရှိရင် 19 inches alloy wheel သုံးပေးထားတယ် sporty design လို့မပြောရဘူးနော် ground clearance ကတော့ 5.5 inches ရှိတယ်ကားဝင်မယ်ဆိုလို့ရှိရင်လဲ keyless entry ပါသေးတယ်။အနောက်ပိုင်းမှာကြည့်မယ်ဆိုလို့ရှိရင်အနောက်ပိုင်းကလည်းအရှေ့ပိုင်းလိုပဲ sporty look ဆန်နဲ့ design လှတယ်။ဒါပေမဲ့မီးတွေကတော့ LED မဖြစ်သေးဘူးပေါ့နော် halogen နဲ့ပဲလာထားတယ်။အနောက်ကလည်း dual exhaust ပေါက်နဲ့ပြီးကြတော့ diffuser လည်းပါထားပါသေးတယ်။ sporty look ဆိုတဲ့အတိုင်းပဲ perfect ဖြစ်ပါတယ်။ဒီကားရဲ့နောက်ခံကာဂို space က 517 liter ထိဆန်နဲ့ထောင်မှအားမရသေးဘူးဆိုလို့ရှိရင်နောက်ခုံလဲလိုက်မယ်ဆိုလို့ရှိရင် liter 1000ကျော်ဆန်နဲ့လဲတဲ့အချိန်မှာလဲ clock ကဒီနားလေးမှာဆင်ပြေတယ်။အောက်နားမှာ spare wheel တွေဘိန်းဖြုတ်တဲ့ဟာတွေပါတယ်ဆလုံးကားမှာဒီလိုမျိုး capacity ရတာဆိုတော့တန်းဆက်ပါဆိုနောက်ချက်နေနဲ့ဒီနောက်ဖုံးကိုပေါ့နော်ဒီ emergency ဖြွင့်လို့ရတဲ့ button လေးရလဲဒီနားလေးမှာပါထားပါသေးရဆိုဒီကားရဲ့ကိုရောက်လာပြီဆိုတာနဲ့ကျွန်တော်ပထမဆုံးပြောချင်တာတော့တော့ပေါ့နော်ဘာလို့တော့ရအရင်ဒီဇိုင်းပဲလုပ်သေးလဲ Nissan ကကားအပြင်ပိုင်းတွေအလောက်မိုက်နေပြီတော့လေးတာပြောင်းဝိုင်းပုံမိုက်မယ်နောက်ပြီးတော့ဒီကားက engine stop stop ကို remote နဲ့လုပ်လို့ရတယ်ဒီ remote နဲ့နိုးတဲ့အချိန်မှာပဲကားက air con ကိုကြိုဖွင့်ပေးထားတယ်ဒါပေမဲ့ဒါကတော့တကယ်ဖွင့်တာမဟုတ်ဘူးပေါ့နော်တကယ်လို့ကားလေးရောက်လာလို့ရှိရင်ကားမောင်းထွက်ခြင်းနဲ့ဆိုလို့ရှိရင် brake ကိုနင်းပြီးတော့ step button နှိပ်လိုက်ပြီးဆိုတာနဲ့ကားကမောင်းလို့ရပါပြီဆိုတော့ဒီ function တွေပါလာတော့ Nissan Altima မှာတော့ကျွန်တော်တော်တော်လေးကိုကြိုက်တယ်ကားရဲ့ infotainment ကြည့်မယ်ဆိုလို့ရှိရင် 8 inches dash screen ကိုသုံးပေးထားတယ်ထိရတာရတော့အဆင်ပြေတယ်ပေါ့နော်အရင် lagging မရှိဘူးပြီးတော့ဒီကားမှာ Android Play တွေApple CarPlay တွေရတယ်ပြီးရင်လဲ360 camera လဲပါထားပါသေးတယ်ဆိုနောက်ချက်အနေနဲ့ဒီကားက Wi-Fi တွေချိတ်လို့ရတယ် tablet တစ်လုံးလို့အသုံးပြုလို့ရတယ် setting တွေမှာကြည့်မယ်ဆိုလို့ရှိရင်လဲ gadgets တွေပေါ့နော်ကိုယ့်ရဲ့ display တွေကိုကိုကြိုက်တယ်လို့ထားပြီးအသုံးပြုလို့ရတယ်နိုင်ငံခြားမှာဆိုလို့ရှိရင် stock exchange တွေ weather တွေကိုတော့မှဒီ TV တွေကနေကြည့်လို့ရတယ်ပေါ့နော်ကျွန်တော်မြန်မာနိုင်ငံမှာတော့ရလာတော့မသိသေးဘူးပေါ့ဆိုတော့ design ကတော့အရင်တုန်းက Altima Grey နဲ့ရှင်းမယ်ဆိုလို့ရှိရင်တော်တော်လေးကိုလန်းလာတယ်အောက်မှာဆက်ကြည့်မယ်ဆိုလို့ရှိရင် dual climate control ရရတယ်ဖုန်းအသွင်ဖို့အတွက် USB port တွေ type C တောင်မှပါထားပါသေးတယ်ဒါပေမဲ့ wireless charging တော့မပါထားသေးဘူးပေါ့နော်ဆိုတော့အောက်မှာဆက်တဲ့ဆက်ကြည့်မယ်ဆိုလို့ရှိရင် cup holder ပါတယ် electronic parking brake လည်းဒီနားမှာပါထားပါသေးတယ်ကျွန်တော် engine start stop button ကရိုးရိုးတာမန်ပါနေကြကားတွေလို့မဟုတ်ပဲနဲ့ gear dan နေနာမှာပါတယ်ပေါ့ဆိုတော့အဲ့ဒါက sporty style လုပ်ပေးထားတယ်လို့တော့ကျွန်တော်မြင်မိတယ်ပြီးဒီ Amras ရဲ့အောက်မှာလည်းပစ္စည်း storage တွေကအများကြီးထည့်လို့ရထားပါသေးတယ်ဆိုတော့ထိုင်ကုန်နေနဲ့ကြည့်မယ်ဆိုလို့ရှိရင် driver seat back ကို passenger seat back ကမော်တာ seat ဖြစ်တယ် memory နေနဲ့ကတော့ driver seat back မှာ memory မှတ်လို့ရ seat ပါတယ်လေသာသားတွေကလည်းတော်တော်လေးကိုနူးညံ့ဖြစ်တယ်ဟို highway ဘာသွားမယ်ဆိုလို့ရှိရင်ထိုင်ရတယ်တက်တောက်တက်တာဖြစ်မယ်လို့ကျွန်တော်မြင်မိတယ်ဆိုတော့နောက်ချက်နေတဲ့ဒီကားက driver seat back ရယ် passenger seat back ရယ်ဟို air vent ပိတ်တဲ့အချိန်မှာသူများကားနဲ့မတူပဲ design လေးစမ်းနေတာတွေ့ရတယ်ပိတ်ချိန်ရင်ဘယ်ဘက်ကိုပိတ်လိုက်တယ်ဖွင့်ရင်ညာဘက်ကိုထားတယ်ဆိုတော့ဒီချက်ကလည်း Nissan Altima မှာထူးဆန်းနေတဲ့ချက်လေးပါဒီကားရဲ့ glove storage ကတော့နေတော်လေးပါပဲဖွင့်တဲ့အချိန်မှာလည်းဖြည်းဖြည်းလေးဖွင့်နေဒီကားမှာ sunroof လည်းပါထားပါသေးတယ်နောက်ချက်အနေနဲ့ဒီကားရဲ့အတွင်းခန်းကို first impression မြင်ရတော့တော်တော်လေးကိုလန်းတယ်နေရာတိုင်းက soft touch material တွေကြီးပဲဒီနေရာမှာဆို leather ပေါ့နော်ပြီးရင်ဒီနေရာကြီးလည်း soft touch material တွေပဲ leather တွေကြီးပဲ steering ကလည်း D shape ဖြစ်တဲ့ကန်ရတဲ့ grip တွေကတော့ကောင်းတယ်ပြီးရင် pedal shift တွေပါတောင်ပါသေးတယ်အထဲထဲမှာဒီ function တွေကလည်း modern mint ကားဆိုတဲ့အတိုင်းပဲအကုန်ပါတယ်ပေါ့နော် cruise control တို့ lane assist တို့အဲ့ဒါတွေအကုန်ပါတယ်ပြီးရင်ဒီ steering ကိုဒီလို manual adjust လုပ်လို့ရတယ်
อเลก็ทั้งคู่ดีกันรอแอนาล็อกไปพิจารณาแต่เมื่ออเลมาดิจิตอลคลัสเตอร์ดีลีปาร์เรไอมาโรฟังก์ชันชูเช็คลูยาเรสมมติโนกุเอกาเปล่าไม่ตัวร่าร่าซะเป็นดีนิสัยเซฟตี้ชีสสแตนซ์กงเช็คลูยาเรปีทั้งลูชี่ยังดีกามาจนใจดากะไม่บ้าอาวะเป็นกิโลเมตรบ้าอาวะป่าดีเลยสุดท้ายไฮเวย์ทั้งเมื่อสุดท้ายเลยดูกูกาเปล่าสปีเนี่ยมองเนี่ยสุดากูตีไหนเนี่ยที่แบบเบมาเลยแต่ขาดีอะไรก็เลยที่กางเอาเนี่ยลบไปทาร์เลยแม้แต่แมนชาร์ลีก็ที่ driver ซีเย่ passenger ซีเย่ชี้อะไร one dash auto พี่เด้อน่าวปากอะไร one dash auto มาพี่เด้อบุกับโฮเดอร์ก็เลยเอาหน้าลีมา 0.75 ลิตรแล้วที่เทลุยายวะเนาะส่วนด้วยไงดีไซน์อะไรอันทว่าแค่เนี่ยนิสันอดีมากรีดในเชมโซโลชันเนาะบางมาผมใส่เนาะบุแล้วว่าดีไซน์ก็อัดเต็มปงเจเน่ส่วนสามุอันยังเสียจ้ะคันจ้าวะส่วนอดีมาเนาะคันมาเนาะที่ทอดีไซน์ก็เสียดีไซน์เนี่ยดูดูเว่แต่ไม่ทีนี้อะไรมาเนาะพลาสติกตัวมีทายวะเนาะที่ทายอะไรเลดอะไรก็เนาะดูดูเว่ซอฟต์พี่เด้อส่วนเลกรูนี่เนี่ยเฮรูนี่อะไรเจียวเสียวะเนาะส่วนยังชอบปีส่วนเนาะมาสิ่งปีไหนเนี่ยพี่จ้ารอที่ทายกงโอ้ที่มาสตอรี่ที่เทลุยาเด้อวะเนาะที่เนี่ยมาไปเนาะคันตัวဒီ event นี่แหละทาไปท่าได้ USB port อเปลี่ยน type C port ดิบาฟงอาตวยหมดด้วยทาไปท่าบาดิพี่จ้ารอเลยดีออกหน้านี่มาบุเลยบ่เนาะอเนงเลยผิดนี่เด้ MRS ก็รอป่ะแต่ว่าจอมชะปะรอตะเกลุชะปะลงရှင်ดาอีเพ้ยอ่ะมั้ยบ่เนาะ brand new guy ဖြစ်တယ်ဆိုတော့จ้ออုံน่ะจ้อลาပြောနေอยู่มั้ยบ่เนาะสอดีมาสาจิมีเลยป่าท่าบาดิเด้နောက်ချက်นี่เนี่ยดีก้าก็อชิ driver seat ก็ passenger seat ก็ heated seat ดิผิดนี่บาดิตัวดีนอกมาไม่ป่าวปอเนาะตะเกลุ3รอบถ่ายมั้ยส่วนเนาะอศีปี้บาเลยだแม้ตะแช่ชื่ออ่ะก็ยังว่าลงเนี่ยตัวเลยส่วนรู้สิเนาะเน่งแจ่นไหนเลยปอเนาะอะคือจ้ะ Nissan Altima เนาะไอ้กาว test ride ลงไป test ride ลงได้เฉยมาจ้ะ engine power 6 รอบပြောจริงเนี่ย engine power ก็2.0 liter turbo เนี่ยบ่เนาะ turbo เราว่ายูๆ turbo โม VC turbo โหลตรุอ่ะပြောเลยดี VC turbo ยาบ่ด้วย20ลาว research ลงพี่တော့มาตรุดีอခုมาทุบแค่ดาบ่เนาะดีก้ามา horse power นี่เนี่ยជីมั้ยဆိုတော့ရှင် 2.0 turbo ကို horse power 230ทีถั่วတယ်ဆိုတော့ဒီก้าရဲ့ horse power ကတော်တော်လေးကိုများတယ်ဗောเนาะနောက်ပြီးတော့ gear box ကလည်း 6 speed gear box CVT เนี่ยလာထားတယ်ဆိုတော့ CVT เนี่ยဆိုတော့ကျွန်တော်မြန်မာနိုင်ငံခြေနေရဆိုလို့ရှင်အရင်ကိုကြိုက်ကြမယ် long term အတွက်လဲပို့ပြီးတော့ရေရှည်ခံကြလိမ့်မယ်လို့တော့ကျွန်တော်မြင်မိရေဗောနော်အခုကျွန်တော်မောင်းနေတယ်မောင်းနေတဲ့ဒီ steering နေမှာကဟိုလေးလေးပင်ပင်မရှိဘူးအဆင်ပြေတယ်ဗောနော် electrically steering gear နဲ့ပြီးတော့ steering ကလည်း D shape ခုကိုယ့်ရဲ့အချိန်လေးချိုးတဲ့အချိန်မှာလဲ steering က light တင်လေးပါသွားတယ်ဗောနော် Nissan Altima က mid size sedan ဆိုပေမဲ့ဒီကားဘော်ဒီကတော့ဗောနော် full size ပုံစံလေးနဲ့နည်းနည်းသွားဆင်တယ်ဗောနော်အဲ့အချိန်မှာဒီ steering ကအဲ့လိုကိုယ့်ရဲ့အချိန်မှာဒီလိုပါလာတယ်ဆိုတော့ thumbs up ပါဗောနော်နောက်တစ်ချက်ကျွန်တော်ကြိုက်တာဒီကားမှာ Nissan Safety Shield ဆိုတဲ့ဘတန်လေးပါတယ်အဲ့ဘတန်ဘာလဲဆိုလို့ရှိရင် blind spot monitoring ရယ် lane keep assist ရယ်ဟိုမှာကိုယ်ကားအရှိမှာကား barrier တစ်ခုခုပေါ့နော်အဲ့လိုမျိုးလူဖြတ်ပြေးတာတွေပါဖြစ်ဖြစ်ဆိုလို့ရှိရင် automatically ရက်သွားတဲ့ Nissan safety shield ဆိုပြီးပါတယ်ပေါ့နော်နောက်ထပ် Nissan ကားတွေမှာလည်းပါလာမယ်လို့ကျွန်တော်မျှော်လင့်နေဘတ်မန်ကြည့်ရတာတော့နောက်ဘက်တွေပေါ့နော်ကြည့်ရရှင်းရှင်းလင်းလင်းပဲဒါပေမဲ့ဒီနောက်ထိုင်ကိုကြည့်တဲ့ဘတ်မန်ကတော့အနှင်းငယ်သေးတယ်ပေါ့နော်ဒီကားမှာကျွန်တော်တစ်ချက်ကြိုက်တာက blind spot တွေပါပါတာကမှန်မှမပါဘဲနဲ့ဒီဘက်ဘေးနားလေးမှာပါတာဗျာဆိုတော့ကဟိုကြော်တက်သွားမယ်ဆိုလို့ရှိရင်ဒီဘက်ဘေးမှာမီးလင်းနေညာဘက်ကလည်းသွားမယ်ဆိုလို့ရှိရင်ဟိုဘက်နားလေးမှာမီးလင်းနေပေါ့နော်ဆိုတော့အဲ့ system blind spot လေးကတော့တမှုထူးခြားနေရယ်ပေါ့နော်ပြီးရင်ဒီကားက 2.0 တာဖို့ဆိုပြီးတော့စီစားလိမ့်မယ်လို့ထင်ကြရယ်ပေါ့နော်စီစားနှုန်းကတော့မြို့ရင်းမှာဆိုလို့ရှိရင်တကာလန်ကို26မိုင်ထိသွားလို့ရတယ်မြို့ပြင်မှာဆိုလို့ရှိရင်တော့တကာလန်ကို32မိုင်ထိသွားလို့ရတယ်ဒါပေမဲ့ combine ပေါင်းလိုက်မယ်ဆိုလို့ရှိရင်တော့သူတို့ပြောတာတော့36 mile per gallon လို့တော့ပြောတယ်ပေါ့နော်ကြည့်ရမယ်ဆိုလို့ရှိရင်စီကထင်တယ်လို့ကြီးစားရတဲ့မှာလည်းမပါဘူးပေါ့နော်နောက်ပြီးဒီမှာ A pillar ပိုင်းလဲကွဲနေတာမရှိဘူး gear box ကလည်းဒီနင်းတဲ့အချိန်မှာ kick down တွေကအနှင်းငယ်တော့ lagging ရှိရယ်ပေါ့နော်ဒါပေမဲ့လေဒါကဒီ turbo lagging လို့ CVT gear box နဲ့ဒီ engine ကတွဲထားတာဖြစ်တဲ့အတွက်အနှင်းငယ်တော့ lagging လေးဖြစ်တာပေါ့ဒါပေမဲ့ it's okay ပါဒီမြန်မာနိုင်ငံမှာရောက်ရှိနေတဲ့ Malibu တို့တခြားဒီ Civic Accord Camry တို့နဲ့ရှင်လိုက်မယ်ဆိုရင်တော့ဒီကားက brand new လေးရတယ်မောင်းရတဲ့ဟာမှာလည်း comfortable ဖြစ်တယ်ပေါ့နော်နောက်တစ်ချက်ဒီကားက wind noise မရှိတဲ့လောက်ပဲ
tire noise ကတော့ကျွန်တော်ဒီ concrete လမ်းမှာမောင်းနေရဖြစ်တဲ့အတွက်အနေငယ်တော့ကြားရတယ်ပေါ့နော်ဒါပေမဲ့ကြော်ကက်တရားလမ်းမှာမောင်းတဲ့အချိန်မှာတော့ tire noise ကတော့မထွက်တလောက်ကိုပဲရှိတယ်ပေါ့နော်ဆိုတော့ဒီချက်တွေက Nissan Altima မှာတော့ကျွန်တော်ကြိုက်မိရပေါ့နော် safety အနေနဲ့ကြည့်မယ်ဆိုလို့ရှိရင်လည်းကျွန်တော် Nissan she လို့ပြောွားတဲ့အပြင်ကို airbag က8 airbag ထိပါတယ်ဆိုတော့ safety ဘိုင်းမှာလည်းဒီကားက ready အများကြီးရထားတာဖြစ်တဲ့အတွက်သူတလေပြောမနေတော့ဘောနော် SL grade မှာတော့ subwoofer ဒီ boost တော့ပါတယ်ဒါပေမဲ့ Janet speaker တွေက boost system နဲ့လာထားပါဘောနော် speaker quality ကလည်းကောင်းတယ်မျိုးရင်းမှာမောင်းမယ်ဆိုလို့ရှိရင်လည်းမျိုးရဲကလမ်းကြီးကျက်တာကိုပူစရာမလိုဘူး။ဥမာ B point မှာမိရဆိုလို့ရှိရင် brake ကိုနှိမ့်မယ်။ auto hold function လေးပါတဲ့အတွက် auto နှိမ့်လိုက်မယ်ဆိုလို့ရှိရင်က easy brake လွတ်ထားလို့ရပါတော့။အဲ့ function တွေပါလဲဒီ Nissan Altima မှာအဆင်ပြေတယ်။0 to 60ကို6 second နဲ့ရောက်တယ်။ဒါပေမဲ့6 second နဲ့ရောက်တယ်ဆိုပေမဲ့အနည်းငယ်တော့ lagging ကရှိနေတော့မှပဲဒီသွားတဲ့ချိန်မှာပေါ့နော်။ဆိုတော့နောက်ချက်အနေနဲ့ကျွန်တော်ဒီကားကိုသဘောကျမိတာက suspension ပါမာလီဘူးတွေက suspension ကမဆက်ဆက်နိုင်တယ်ဒါပေမဲ့ဒီကားလည်းမဆက်ဆက်ဆိုတော့နိုင်တယ်ဒါပေမဲ့မာလီဘူးတဲ့ရှင်မယ်ဆိုလို့ရှိရင်တော့ဒီကားကနှိမ်ညောင်းမှုပိုရှိတယ်ပြီး brand new အရသာကိုခံစားရတာဖြစ်တဲ့အတွက်ကားကပိုပြီးတော့မောင်းလို့ကောင်းနေရလဲတွေ့ထားရတယ်ပေါ့နော်နောက်တစ်ချက်ဒီကားကတောင်တက်တီတွေ့လဲပူစရာမလိုဒီမှာ paddle shift ပါတယ် paddle shift လေးကိုအသုံးပြုပြီးတော့တောင်နေပါကြီးတက်မယ်ဆိုလို့ရှိရင်လည်းအဆင်ပြေနိုင်တယ်ပေါ့နော်ပြီးဒီကား front wheel drive ဖြစ်တယ်နိုင်ငံခြားမှာတော့ all wheel drive နဲ့လာတဲ့ကားကြီးလည်းရှိတယ်ဒါ grade ပေါ်မူတည်ပြီးတော့အနည်းငယ်ပြောင်းလဲသွားတာပေါ့နော်ဒါပေမဲ့ကျွန်တော်မြန်မာနိုင်ငံကိုဝင်လာတာကတော့ SL grade 2 wheel drive engine power 2.0 liter နဲ့တာဘုံနဲ့လာထားတာပေါ့နော်ဆိုဒီကားက mid size sedan ဆိုပေမဲ့ body ကတော့အနည်းငယ်ကြီးတယ်ဆိုတော့ back camera နဲ့ပေါ့နော်ဒီမြို့ရဲအိမ်မှာထိုးမယ်ဆိုလို့ရှိရင် parking ကတော့အဆင်ပြေရဲ့မြင်းကွေးတွေပါရတော့ပါတယ်warning sign တွေလည်း parking sensor တွေလည်းအလုပ်လုပ်တယ်ပေါ့နော် 360 camera လည်းပါတယ် 360 camera ရဲ့ဒီ resolution ကတော့အနည်းငယ်တော့ resolution ကတိတ်မကောင်းပေါ့နော်ဆိုတော့ parking ထိုးရဲ့နေရာမှာလည်းအဆင်ပြေလွယ်ကူပါတယ်ဆိုတော့ဒီကားမှာအရှိရ parking sensor ရဲ့ head up display ရဲ့တော့မပါထားပါဘူးโอเคဆိုတော့ဒီကားလေးရဲ့ test ride ကတော့ဒီလောက်ပါပဲဆိုတော့ဒီကား overall ခြုံပြောရမယ်ဆိုလို့ရှင်စင်ပြေတယ်ကျွန်တော်အနေနဲ့ကြည့်မယ်ဆိုတော့တော်တော်ကြိုက်တယ်ဒါပေမဲ့အနောက်ကထေးလိုက်တော့ဒီ top design နေတာပို့ပြီးတော့ upgrade လုပ်လိုက်မယ်ပြောင်းရမယ်ဆိုလို့ရှင်တော့ပို့ပြီးမိုက်လာနိုင်တယ်ပေါ့နော်နောက်ပြီးတော့ဒီကားက3500ဝင်းကျင်နဲ့ brand new လဲစီးကျင်နဲ့ပြီးရင်အစလုံးတိုက်ထဲမှာလဲလိုက်ရှာနေရဆိုလို့ရှိရင်တော့ဒီကားလေးကိုထည့်သွင်းစဉ်းစားသင့်တယ်လို့တော့ကျွန်တော်မြင်မိတယ်ဒီတစ်ပတ် review လေးကတော့ဒီလောက်ပါပဲကျွန်တော်ကခက်စီကကိုစော်ပါ